Rosie, Minglava, Managa, Yotan, Light Sissing, and a Preta de Alongo Josubare, Jama, Louis Pipulama, Jamaro Dinit, Setome, Tedinigaro, Coronavirus, Tilson to Luna, Kuna Utama, Dolabare, Nadabon Nene, Mica, Nunema, Shire, T and Biga, Jira, Osu, Toniama, Ludo, Gozle, Lau, Jonia, Simori, Saitunibare, Nadabon Nene, Jamme, Nunema, Kimon Pituga. ตุ้ยอนุธมิโกดัสสีลาวပြီးတော့ကိုယ်တိုင်းမီးရှိုးစေခိုင်းတဲ့ဖြစ်စဉ်ဖြစ်ပွားခဲ့ပါတယ်နောက်ဆုံးသဘောအနေနဲ့တီဘောမျိုးနဲ့နတ်ပုံးကျေးရွာအကျော်နာမှာတနက်တန်ရနဲ့တေဆုံးနေတဲ့အမျိုးသားအလောင်းတလောင်းတွေ့ရှိခဲ့ပါတယ်အခုပထမအဦးဆုံးအနေနဲ့ကျွန်မရင်းတဲ့ကစားဝင်ကြီးဌာနရဲ့ ဆီရီမာလာဆက်ရှင်ရဲ့နှစ်ညနေ၄နာရီထုတ်ပြန်ချက်အရကိုရိုနာဗိုင်းရပ်နဲ့တေဆုံးသူလူနာ95ဦးထပ်မံတွေ့ရှိခဲ့ပါတယ်ကိုရိုနာဗိုင်းရပ်ရောဂါနဲ့တေဆုံးသူ95ဦးဟာရန်ကုန်တိုင်းဒေသကြီးမြောက်ဥက္ကလာဘအထွေထွေရောဂါကုနဲ့တင် ကြားရေးဆေးရုံကြီးတအူးရန်ကုန်အရှေ့ပိုင်းဆေးရုံကြီးတအူးရန်ကုန်ပြည်သူဆေးရုံကြီးမှာစိတ်ကူးတမှုခံယူနေတဲ့လူနာ၅ဦးတို့ပဲဖြစ်ကြပါတယ်အဲ့ထဲမှာအသက်48နှစ်အရွယ်ကနေ96နှစ်အရွယ်လူကြီးပိုင်းတွေဖြစ်ကြပါတယ်ဆက်တင်မာလာ89ရက်နေ့ဓာတ်ခွဲဆစ်ဆေးမှုအရဓာတ်ခွဲအတည်ပြုလူနာမနေ့ညက89ရက်ရှင်နိုင်ထုတ်ပြန်ကြေညာချက်အရပို့တွေ့လူနာ143ဦးစုစုပေါင်း420ရှိနေပြီးတော့တေဆုံ
ဒီနေ့ကတော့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 
ဒုတိယတဘောအနေနဲ့စက်တင်ဘာလ19ရက်နေ့မှာရှမ်းပြည်နယ်တောင်ပိုင်းမိုင်းကိုင်မြို့နယ်အတွင်းကတန်ကေတုအုပ်စုတန်ကေတုကျေးရွာတန်ကေတုလမ်းခွဲဟန်ကိုင်အုပ်စုဟန်ကိုင်ကျေးရွာတုံလောအုပ်စုတုံလောကျေးရွာတွင်မှာ2020ရွေးကောက်ပွဲအတွက်မိုင်းကိုင်မြို့နယ်ထိအမ်ပီကိုစားပြုဝင်ရောက်ရှင်ပြိုင်သွားမဲ့ကိုယ်စားလှယ်လောင်ကျော်ညာဆိုင်ဘုတ်တွင်စိုက်ထူနိုင်ခဲ့တယ်လို့ပါတီဥက္ကဋ္
ကျွန်တော်တို့ရွေးကောက်ပွဲအတွက်မိုင်းကင်မျိုးနဲ့အတွင်းTMP အနေနဲ့အမျိုးသားလှတော်ကိုယ်စားလှယ်လောင်းမိုင်းနှုံဖန်တီတုလှတော်ကိုယ်စားလှယ်လောင်းနန်းလာရန်ဒီနယ်အမှတ်1မဲဆန္ဒနယ်မြေအတွက်မိုင်းအိုင်ငင်းနဲ့ဒီနယ်အမှတ်1မဲဆန္ဒနယ်မြေအတွက်မိုင်းအောင်ခမ်းတို့ကအတိအကျဝင်ရောက်ရှင်ပြိုင်သွားမှာဖြစ်ပါတယ် ဆိုင်ရာမျိုးနယ်အတွင်းကဝင်ရောက်ရှင်ပြိုင်သွားမဲ့ပါတီတွေအချင်းချင်းကြားမှာတော့နားလည်မှုတွေရှိတဲ့အကြောင်းမိုင်းကင်တောင်းပလောင်အမျိုးသားပါတီဥက္ကဋ္ဌမိုင်းနှုံမှာကမန္တကားကိုအခုလိုပဲပြောပါတယ်။အဲဒီပါတီတိုင်းမှာပေါင်းပိုင်းရှိတဲ့ပါတီတိုင်းမှာသူဝေစီရောဒီနေ့ဘတ်နေဘတ်နေ။အဲချင်းတိပြည့်ပြည့်ပါနော်။သွားလို့ရတယ်သွားဝါလူလူလက်လက်သွားလာတိုင်းရှိတယ်ပေါ့။အဲဒီကျွန်တော်တို့
ตัวเนี่ยตะบาดีเนี่ยตะบาดีมะท่าวีบ่มะท่าวีบ่ยีจีเนี่ยอ่าเนี่ยมะท่าวีบ่นอกจากดิมะท่าวเนี่ยกวนว่าตะบาดีเนี่ยตะบาดีนั้นแหละหมู่นี่ตั้วจักบาลูกแท้ๆตัวตัวเอาว่าแต่อาหารดาไม่ใช่อยู่สุวีมาแล้วว่าตัวเมียนตะบาดไม่ใช่เลยเชียนอยู่อุสุด้วยเว้ยผิดไปเลยสรุปบลาอยู่อ่ะตัวไม่ควรดิไม่พอดีบ่เนาะเนาะแล้วว่าดิอุชุยมูบ้านกูแต่ ว่ามาพอเดี๋ยวมาพอดีบ่เนาะเนาะแล้วว่าดิอุชุยมูบ้านกูแต่เนี่ยแต่ว่าเด็กแจ๊กสิจ้ะบ่เนาะเด็กแจ๊กสิแม่นอกพี่รอดิชีโยเยกาละเนี่ยปัดตะพี่รอตะตะว่าดิคือว่าแต่ใบอ่ะแหละจะปามาตะว่าตาที่ไปก็ไม่ใช่หรอกดูไกลป่าตาใต้ดูว่าดูดูใต้มาตัวอุรีว่าชีโยเยใบว่าลุบลุบไปก็ไม่ใช่บ่เนาะไอ้สาดาก็เข้ามาเด้ไม่รู้ป่าวอันแม่ดีมาขึ้นนี่ล่ะตะว่าตะล้วยดิเนี่ยเนี่ย စက်တင်ဘာလ16ရက်နေ့မှာမြို့နယ်ကော်မရှင်ရုံးခွဲတွင်မှာစီပင်တရားရေးရုံးတွင်မှာစက်တင်ဘာ18ရက်တွင်ရှိပြီးတော့စက်ခွနယ်ရက်နေ့မှာတော့ပါတီကြော်ညာဆိုင်ဘုတ်တွေကိုစိုက်ထူခဲ့တာဖြစ်ပြီးတော့ကျန်ရှိသေးတဲ့ကျေးရွာအုပ်စုတွေမှာဆက်လက်လှုပ်ဆောင်သွားဖို့လဲကြိုးပမ်းနေစေဖြစ်တယ်လို့သူကဆက်ပြောခဲ့ပါတယ်။
တောင်ပလာအမျိုးသားပါတီဆိုင်ရာကျွန်ညာဆိုင်မုတ်တွေကိုမိုင်းကန်မျိုးအတွင်ပြီးခဲ့တဲ့စက်တင်ဘာလ14ရက်နေ့မှာ၄နေရာနဲ့မနေ့ကစက်တင်ဘာလ19ရက်နေ့မှာကျင်းရွာအုပ်စုတုံးနေရာစုစုပေါင်း9နေရာသာလှုပ်ဆောင်နိုင်သေးတာဖြစ်တယ်လို့သိရပါတယ်။မိုင်းကန်မျိုးနဲ့အတွင်မှာတောင်ပလာအမျိုးသားပါတီ TNP အမျိုးသားဒီမိုကရေစီအဖွဲ့ချုပ်NLD ပြည်ထောင်စုစံခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီ USDP ရှမ်းတိုင်းရင်းသားများဒီမိုကရေစီအဖွဲ့ချုပ်SNLD ရှမ်းတိုင်းရင်းသားများဒီမိုကရက်တစ်ပါတီ SNDP ညညွတ်တော်ဒီမိုကရက်တစ်ပါတီ UDP နဲ့တိုင်းရင်းသားစီလုံးညီညွတ်ရေးပါတီခုနှစ်ပါတီတို့ကလာမဲ့2025ပြည့်နှစ်ပါတီစုံဒီမိုကရေစီအထွေထွေရွေးကောက်ပွဲမှာဝင်ရောက်ရှင်ပြိုင်သွားမှာဖြစ်ပြီးတော့တိုင်းရင်းသားစီလုံးညီညွတ်ရေးပါတီကတော့ဝင်ရောက်ရှင်ပြိုင်သွားမှာမဟုတ်ဘူးလို့လည်းသက်ဆိုင်ရာမြ
Twin, Shandai Damia Democracy of Pacho, SNLD Ma, Dito Luto Kozele, a pit. Sign Sime, Dine Luto Kozele, Mesana Nemi, a Matu Maro, U Sign Bane, Dine Luto, Mesana Nemi, a Mane Maro, U Sign Lonoka, a Titi, and Aya Shikerawe Pivare. ခုနောက်တစ်ပုတ်အနေနဲ့ရှမ်းပြည်နယ်တောင်ပိုင်းကြောင်မဲမြို့နယ်ရက်ွက်တဲ့နေမြေဆက်နယ်မှာနေထိုင်တဲ့ဦးတင်ဝန်းမောင်ကဇနီးဖြစ်သူကိုတက်စင်နယ်လောင်ပြီးမိချစ်ပေးကဇနီးဖြစ်သူကိုမိမိပါတာမိရှုခိုင်းစေပြီးဖြစ်စဉ်ကိုစတေမာလာစက်ခုနှစ်ရက်နေ့ညနေပိုင်းတနအီကျော်အချိန်လောက်မှာဖြစ်ပွားခဲ့တယ်လို့ကြောင်မဲမြို့မှာရဲစခန်းမှုရဲမင်းအောင်ထံကသိရပါတယ်။ အဆိုပါအမှုအတွက်မီးလောင်ခံခဲ့ရတဲ့အမျိုးသမီးရဲ့မိခင်ဖြစ်သူကတက်ဆိုင်ရာရဲစခန်းထံမှာအမှုဖွင့်တိုင်ကြားခဲ့ပြီးတော့အခင်းဖြစ်ပွားမှုအသေးစိတ်ကတော့ဇနီးဖြစ်သူကတေးချင်တယ်လို့ပြောဆိုလာတဲ့အချိန်မှာခင်မိုးဖြစ်သူကတက်စီနဲ့လောင်ပြီးမိချစ်ပေးကနေကိုရိုင်းမီးရှိုးလိုက်ပါမရှိုးရင်တော့ခြေလက်တွေဖြတ်ပြစ်မယ်ဆိုပြီးကျင်းဝါပြောဆိုခဲ့တာတွေရှိပြီးတော့ဖြစ်ပွားခဲ့တာဖ
ပစ်စစ်တရားပါတယ်အမှုဖြစ်စဉ်နဲ့ပတ်သက်ပြီးတော့လက်ရှိအခြေအနေကိုကြောက်မဲမျိုးနဲ့စခန်းမှုရဲမင်းအောင်ကမဏ္ဍကတည်ထာနာကိုအခုလိုပဲပြောခဲ့ပါတယ်ပြန်ဖြစ်ပြီးတော့မြို့သမီးရမြို့သမီးကိုပါပေါ့ဆက်စီလောင်းပြီးတော့ဒါနဲ့မဟုတ်ဘူးရွှေအဲ့ဒါဆိုဘောဘောရွှေသမီးကြီးပြီးရွှေပိုင်းနေလို့အကြံနဲ့တိုင်ကြားစာရတော့အိုက်တယ်မှာမေးလာမြို့သမီးရဲ့အဲရတဲ့ကောင်းမလေးအမျိုးတိုင
အခင်းနဲ့ပတ်သက်ပြီးတက်ဆိုင်ရာရပ်ကွက်အုပ်ချုပ်ရေးမူထံမှာရဲတပ်ဖွဲ့ရဲ့စုံစမ်းစစ်ဆေးချက်အရဆိုရင်တော့လင်မယားဖြစ်သူတို့မှာအခင်းမဖြစ်ပွားခင်ကလည်းမကြခဏဆိုသလိုစကားများရန်ဖြစ်တာတွေရှိခဲ့ဖူးတယ်လို့သိရပါတယ်လက်ရှိအချိန်မှာတော့မီးလောင်ထံရာရရှိထားတဲ့အမျိုးသမီးဖြစ်သူဟာကြောင့်မဲ့ပြည်သူဆေးရုံမှာဆေးကုသမှုခံယူနေရပါတယ်ဇနီးတဲကိုမီးရှို့မှုဖြစ်ပွားအောင်စိတ
मीपे नाजिल से ये छेंचाओ से खाई मु पा शेषशे नठाऊं ने से या सताजी पुमा तों ने छा गा तों ने छा या सल्ले ये यू सांयुआ ने रे लो तिया वाले अकु नाउ सोंग तो बोलने ने शमीने म्याओ पाई ती बोम यू ने नम पोंचे वा अचो ती बो नम लें जागा कालें पेट नियामा तन्नत जायारे ने तेजों ने म्योता तुए यो लांगो सत्यमाला सखुनायन ने मन सतनाय को अच्छे मा त्वायो तेजावी तसाया म्यो ने ती तू से योगो पोसां पे खेयारे लो नेसी मचा प्राहिता अतिंगा कुम्योगा प्योवारे तेजों ने म्योता ये बेबचन ये बरने लेमा तन्नत जायाने तुया पीरो नेयाले कुनी तेयु पोसां पे खेयारा ने तत्त्वी तीव्र नेसी मचा प्राहिता अपवाने कोराई कोजा पावु कुनी पे खेरे कुम्योगा खुलोवे त्योवारे रो होजा लाऊ बस सत्ता दाय को लाऊ बस सका जाऊ जाला ने
ဟုတ်ကျောင်းကျလာပြီးတော့ဒီကနေပြီးတော့မှသူတို့ဒီနှမ်ပုတ်ပါရွာနားမှာအဲလူတယောက်တည်ဆုံနေတယ်ပေါ့အဲ့ဒါတယ်ပေးဖို့အကူအညီတောင်းလာလို့သွားတည်တယ်ဟိုရောက်တော့သူကတနတ်တိုင်ရံနဲ့တည်ဆုံရအောင်ပြရတယ်အာစီရင်ရင်ဝဲရင်ပို့ပြခဲ့ပါတယ်ဖြစ်ပွားခဲ့တဲ့လူသိမှုဖြစ်စဉ်ကိုတော့တက်ဆိုင်ရာရဲစခန်းကစုံစမ်းနေစေဖြစ်တယ်လို့သူကဆက်လက်ပြောခဲ့ပါတယ်တက်ဆိုင်ရာရဲစခန်းကိုမန္တလေးတည်င်းဌာနအနေနဲ့အကြိမ်ကြိမ်ဖုန်းနဲ့ဆက်သွယ်မေးမြန်းခဲ့တော့လဲကင်တွယ်ဖြေကြားခြင်းမရှိခဲ့ပါဘူးတီပေါင်းမြို့နယ်မှာမကြခဏဆိုသလိုအလားတူတနက်ဒဏ်ရာတွေနဲ့တေဆုံးမှုဖြစ်စဉ်တွေဖြစ်ပွားလေးရှိနေပါတယ်2020ပြည်နှစ်အတွင်းမှာဖြစ်ပွားခဲ့တဲ့တနက်ဒဏ်ရာနဲ့တေဆုံးသူဖြစ်စဉ်တွေမှာတော့တရခန့်မပေါ်တဲ့လူသတ်မှုဖြစ်စဉ်တွေကဇန်နဝါရီလ17ရက်နေ့မှာ2ဦးဇန်နဝါရီလ24ရက်နေ့မှာ3ဦးဧပြီလ9ရက်နေ့မှာ5ဦးဩဂုတ်လ24ရက်နေ့မှာ3ဦးနဲ့စက်တင်ဘာလ18ရက်နေ့မှာ2ဦးအခုချိန်ထိစုစုပေါင်းဆိုရင်တော့14ဦးထိရှိနေပြီပဲဖြစ်ပါတယ်ဟုတ်ကဲ့မန္တလေးရုပ်သံဒိုင်ရိုက်လိုက်ကိုကြည့်ရှုအပ်ပေးခဲ့တဲ့မိဘပြည်သူများအယောက်စီတိုင်းကိုကျေးဇူးအထူးပဲတင်ရှိပါရစေ။အကယ်၍မိမိ data မှာဖြစ်ပျက်နေတဲ့သတင်းအချက်အလက်တွေကိုပေးပို့လို့ရပါတယ်။အကယ်၍ပေးပို့ချင်တယ်ဆိုရင်တော့ဖုန်းနံပါတ်39 361 98 36နောက်တစ်ခုအနေနဲ့39 006 886 6539ကိုဒိုင်ရိုက်ဆက်သွယ်ပြီးတော့ပေးပို့နိုင်ပါတယ်။အလုံးကိုကျေးဇူးအထူးပဲတင်ရှိပါရှင်။